2006ခရက်ထွက်ခဲ့တဲ့ဒီရေမွေးကိုဘာလို့အခုဒီလူတွေသဘောကျနေသေးလဲသိလားအားလုံးပဲမင်္ဂလာပါ Wine Fragrance ကနေကြိုဆိုပါရစေဒီတစ်ခေါက်ပြောပြပေးမှာကဈေးတန်တန်လေးနဲ့ရေချိုးပြီးကာစားအချိန်တွေလိုမျိုးခံစားရစီမယ်အေးမြလန်းဆန်းနေမဲ့ Nautica Forage2006ခုနှစ်ကတည်းကထွက်ခဲ့တဲ့ Nautica Forage ကအခု2026ခုနှစ်အထိကိုလူတကာတော်တော်လေးကြိုက်နေရတဲ့အကြောင်းရင်းတွေအများကြီးရှိတယ်။ပထမဆုံးအချက်အရေးကြီးဆုံးချက်ကဒီကောင်က budget friendly ဖြစ်တယ်။ဒုတိယတစ်ချက်ကသူ့ရဲ့ budget နဲ့မလိုက်လောက်အောင်ပြန်ရတဲ့ performance တော်တော်လေးကောင်းတဲ့ fresh ရေမွေးတစ်လုံးထဲမှာပါတယ်။ဒီကောင်လေးကိုစပြီး spray လုပ်လိုက်တာနဲ့ green apple နဲ့ green leaf ရဲ့အရန်ကိုမှ fresh ဖြစ်နေပြီးတော့အခုမှ shower ပြီးကာစားအခြေထွက်လာတဲ့လန်းလန်းဆန်းဆန်း feeling ကိုအရင်ခံစားရတယ်။နည်းနည်းလေးကြာသွားတာနဲ့ mimosa နဲ့ lotus တို့လိုမျိုး floral အနံ့လေးတွေရလာတဲ့အရန်ကိုမှ aquatic ဆန်းဆန်း fresh ဖြစ်တဲ့အနံ့လေးတွေပါတက်လာတယ်။ dry down ဖြစ်သွားရင်တော့ဒီကောင်က cedar တွေ musk တွေ amber တို့ကြောင့်ဒီကောင်က woody ဆန်းဆန်းလေးနဲ့ musky ဖြစ်လေးအနံ့ကကြံခဲ့တယ်။ဆိုတော့အတူချုပ်ပြောရမယ်ဆိုရင်ဒီကောင်လေးက fresh and clean aquatic ဖြစ်ပြီးတော့ green scent ဖြစ်တဲ့ရေမွေးတစ်လုံးထဲမှာပါတယ်ဒီအနံ့ကိုစိတ်ကူးတဲ့မြင်သာအောင်ပြောရမယ်ဆိုရင်ရေချိုးပြီး fresh ဖြစ်နေတဲ့အချိန်လေးကောင်းကောင်းတိုက်တဲ့နေရာမှာတန်တန်ရှင်းရှင်းနဲ့ထွက်လာတဲ့ feeling မျိုးရတယ်ဆိုတော့အရင်ကြီးမချိုးဘူးအရင်ကြီးလည်း heavy မဖြစ်ဘူးပူတဲ့ရာသီဥတုတွေအတွက်အထူးသဖြင့်အဆင်ပြေတယ်ဆိုတော့ office သွားလဲအဆင်ပြေတယ် university သွားလဲအဆင်ပြေတယ်တငယ်ချင်းတွေနဲ့အပြင်ကို hang out ထွက်လဲသုံးလို့ရတဲ့ထဲမှာပါတယ်ဂျင်သွားရင်တော့ဒီကောင်လေးသုံးလို့ဘေးကလူတွေလုံးဝအနောက်ရှက်မဖြစ်ဘူးဆိုတော့တစ်လုံးနဲ့ daily wear အတွက် cover ဖြစ်နိုင်တဲ့ရေမွေးထဲမှာပါတယ် performance ဘိုင်းကို honest review ပေးရမယ်ဆိုရင်တော့ဒီကောင်က beast mode ထဲမှာမပါဘူးအစပိုင်းမှာ projection ကတော်တော်လေးတိတိတတ်တာပြန့်နေဆိုပေမဲ့နောက်ပိုင်းမှာတဖြည်းဖြည်းနဲ့ skin ဆန့်ဘက်ကိုနည်းနည်းလေးကျသွားတယ်ဒီကောင်ကအသားပေါ်မှာဆိုရင်တော့4နာရီကနေ9နာရီလောက်ထိအနက်ဆွဲဖို့အတွက်ညှော်လင်းလို့ရတယ်ဘာလို့ဆိုတော့တယောက်နဲ့တယောက်အသားရည်မတူတာနဲ့ရာသီဥတုပေါ်မူတည်ပြီးတော့အနက်ဆွဲတာကွာသွားလိမ့်မယ်ဆိုတော့မိတ်ဆွေက fresh and clean aquatic sense ကိုကြိုက်တယ်မြန်မာနိုင်ငံလိုများသောအားဖြင့်ပူနေတဲ့အချိန်တွေမျိုးမှာလည်းသုံးကျင်တယ်ဈေးရလည်းတက်တာမယ်ရေမွေးတစ်လုံးနဲ့ကိုပဲနေ့စဉ်အသုံးပြုရလွယ်ကူမဲဟာကိုရှာနေတယ်ဆိုရင်တော့ Nautica Forage ကို 100% သုံးဖို့ညွှန်းကျင်တယ်အခုလို authentic ရေမွေးတွေကိုအနက်ဆန်းသုံးကြည့်ကျင်တယ်ဆိုရင်ကျွန်တော်စီမှာ Decan တွေရော full site တွေပါလာရောက်ဝယ်ယူအားပေးလို့ရပါတယ်ကျွန်တော်ရဲ့ Wine Fragrance Facebook Messenger နဲ့ TikTok chat box Viber ဖုန်းနံပါတ်တို့မှာလာရောက်မှာယူအားပေးလို့ရပါတယ်ဆိုတော့နောက်ထပ်ရေမွေးဗီဒီယိုတွေနဲ့ပြန်လာခဲ့ပါမယ်Your sense is your standard